ကျွန်တော်တို့ဒီ plugin ထည့်တဲ့အပိုင်းလေးကိုဆက်ပြီးတော့သွားလိုက်ရအောင် plugin ကျွန်တော်တို့ဒီဟိုဟာထဲအောင်เนาะ dashboard menu ထဲက plugin အောက်က list with 2 items visited link install plugins link add new new ဆိုတာတွေတွားမယ်เนาะ add plugins living dignity for the blind main landmark heading level 1 add plugins button collapse upload plugin အဲ့တော့ဒီမှာကကျွန်တော်တို့ဒီplugin ထည့်တာကနှစ်ခုရှိမယ်เนาะနှစ်မျိုးရှိမယ်เนาะပထမကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီဟိုကနေပြီးတော့ online ကနေပြီးတော့တစ်ခါရတန်းထည့်တာပေါ့เนาะဒီအခုဒီမှာပေးထားတဲ့ list တွေတဲကနေပြီးတော့တစ်ခါရတန်းပြီးတော့ထည့်လို့ရတယ်နောက်တစ်ခုကကျတော့ကိုယ်မှာဒါဟို plugin ပေါ့เนาะရေးထားတဲ့ plugin ကိုကျွန်တော် zip file လေးနဲ့ထုတ်ထားတဲ့ဟာပေါ့เนาะအဲ့ဒါရှိလို့ရှိရင်ဒီဟာကိုကျွန်တော်တို့ upload လုပ်ပြီးတော့တင်လို့ရတယ်ပေါ့เนาะလောလောဆယ်ကတော့ကျွန်တော်တို့ဒီဟိုကနေပြီးတော့ပဲ internet ကနေပြီးတော့ပဲဒါတိုက်ရိုက်တောင်းပြီးတော့တင်တဲ့ဟာလေးပေါ့နော်အဲ့ဒါဒီတစ်ချက်အရေးကြီးခြင်းပဲ heading level 2 filter plugins list with 4 items link current page featured link popular link recommended link favorites ဒီမှာလည်းပဲကျွန်တော်တို့ဒါဟိုနော်ရှိသမျှဒီ WordPress တွေရနိုင်တဲ့ဒီဟိုဟာတွေကို plugin တွေကိုသူကထုတ်ပြထားတယ်ပေါ့နော်အဲ့ထုတ်ပြထားတဲ့အချိန်မှာကိုအနေနဲ့ဒီမှာ filter ဆက်ပြီးတဲ့အခါကျတော့ဆိုရင်ကြည့်လို့ရတယ်နော် filter ဆက်ပြီးတော့ကြည့်လို့ရတယ်ဥပမာ popular link featured link current page လက်ရှိကတော့ဒါ feature ဆိုတဲ့ထဲကိုရောက်နေတယ်ပေါ့နော်ပြီးလို့ရှိရင်ကိုကဒါလက်ရှိ popular ဖြစ်နေတဲ့ဟာဒီလိုပဲစီပြီးတော့ကြည့်ချင်တယ်ဆိုလို့ရှိရင်ဒီ popular နေပြီးတဲ့ခါကျတော့ရှိရင်ကြည့်လို့ရတယ်ပေါ့နော်ဒါအောက်က list တွေကိုကျွန်တော် filter ဆက်တဲ့ဟာပေါ့ search plugins icon ပြီးလို့ရှိရင်ကျွန်တော် search ကနေပြီးတော့ရှာမယ်ပေါ့နော်ကိုလိုချင်တဲ့ဟို plugin ကို search ကနေပြီးတော့ရှာပဲကျွန်တော်ကအခုဒီဟိုပေါ့နော် all in one SEO ဆိုတဲ့ plugin လေးပေါ့နော်ဒါကျွန်တော်တို့ search engine optimization လုပ်တဲ့ plugin ပေါ့နော်ဒီ all in one plugin လေးကိုဒီသင်ခန်းစာမှာရှာပြမယ်ပေါ့နော် auto box select keyword clickable search plugins edit as auto complete search plugins ... အဲဒီ shop plugin ... ဆိုတဲ့ထဲမှာရိုက်ထည့်ပြီးတော့ရှာလို့ရမယ်နော်ခုလောဆယ်ဒီအောက်ဝင်နေချက်ရှိကြည့်အောင် expand the functionality of WordPress. You may automatically install plugins. နော်ဒါက plugin ဆိုတာဘာလဲဆိုတာရှင်းပြထားတဲ့ဟာလေးပေါ့ link WordPress plugin directory or upload a plugin in .zip format by clicking the button at the WordPress plugin directory visited link WordPress plugin directory ကနေပြီးတော့ကျွန်တော်တို့ဒါ plugin တွေကိုတိုက်ရိုက်ထည့်လို့ရတယ်ဒါမှမဟုတ်လို့ရှိရင် zip file တင်ပြီးတော့ထည့်လို့ရတယ်တဲ့ WordPress plugin directory ဆိုတာကတော့ဟိုဟာတို့ဘာမှမဟုတ်ဘူးအခုလက်ရှိကျွန်တော်တို့ဒီအောက်မှာပြနေတဲ့ဟာတွေအကုန်လုံးကဒီ directory ထဲကဟာတွေမျိုးပေါ့နော် top of this page clickable heading level 2 plugins list heading level 3 link classic editor နော်ဒီအခုထုတ်ပြထားတဲ့ဒီ plugin တွေအကုန်လုံးကဒီ WordPress plugin directory ကနေပြီးတော့ဟာတွေပဲဒါမှမဟုတ်လို့ရှိရင်လည်းခုနကပြောတဲ့အဲ့ link မှာတွားနေပြီးတဲ့အခါကျတော့ရှိရင်လည်းကြည့်လို့ရတယ်နော် WordPress plugin directory visited link ဒီ WordPress plugin directory ဆိုတဲ့ဟာလေးကိုကျွန်တော်ဝင်နေပြီးတဲ့အခါကျတော့ကြည့်လို့ရှိရင်လည်းကျွန်တော်ဒီ list တွေကိုပဲတွေ့ရမှာပဲเนาะအတူတူပါပဲ top of this page clickable heading level 2 plugins list heading level 3 link classic editor ဒီ classic editor ကိုပါလို့ရှိရင်တော့ classic editor 1.6.2 now အဲ့တော့ကျွန်တော်တို့တကယ်လို့ install လုပ်ချင်တယ်ဆိုလို့ရှိရင်ဒီမှာ install now ဟိုเนาะ install ပြီးလို့ရှိရင်ဒီ plugin ရဲ့နာမည်ပေါ့ပြီးလို့ရှိရင်အဲ့ now ဆိုတဲ့ဟာလေးကိုဒါနှိပ်လိုက်ရုံပဲ with more information about classic editor 1.6.2ပြီးလို့ရှိရင်ဒါဟို information up ပေါ့နော်ဒါထပ်ဖတ်ချင်တယ်ဆိုလို့ရှိရင်ဖတ်ကြည့်လို့ရတယ် enables the previous quote classic quote editor and the old dash style edit post screen with tiny mce comma meta boxes comma နော်ဒါသူအသေးစိတ်တွေလည်းပဲဒီမှာဟိုအသေးစိတ်မဟုတ်ပဲနဲ့ပေါ့နော်ဒါဟိုပေါ့ description ပေါ့နော်short လေးလည်းတစ်ခါတည်းဒီမှာပြထားတာရှိတယ် all plugins that extend this screen dot I link WordPress contributors ပြီးလို့ရှိရင်ဘယ်ကနေပြီးတော့ရေးတာလဲပေါ့နော်ဒါဒီဟာဆိုလို့ရှိရင် WordPress contributor ဆိုတဲ့ဘိုင်းကနေပြီးတော့ရေးထားတဲ့ဟာပေါ့နော်ဒီ plugin ရေးတဲ့သူနာမည်တွေပါပါတယ် based on 1,050 ratings ပြီးလို့ရှိရင်ဒါ rating ပေါ့နော်ဒါဒီ plugin ရဲ့ဘယ်လောက်ကောင်းလားမကောင်းလားထောက်ခံခြင်းဘယ်လောက်ရထားလဲပေါ့နော်အဲ့ဒါလေးတွေတစ်ခါတည်းပါတယ်ဒီထဲမှာ updated Poland 7 months ago နော်ဒါလောခဲ့တဲ့9လလောက်ကနောက်ဆုံး update လုပ်ထားတာတဲ့နော်အဲ့ဒါလေးပါမယ် 5+ million active installations ဒါ install လုပ်ထားတဲ့ဥယျာဉ်ဘယ်လောက်ရှိဆိုတော့အခါတည်းပါတယ်အဲ့ဒီချက်မှာ 5+ space MIL 5 စမ်းကျော်တယ်လို့ပြောရနော် untested with your version of WordPress 5 untested with your version of UNT with your version of WordPress ဒါကဘာပြောတာလဲဆိုလို့ရှိရင်
就လက်ရှိဟိုနော်ဒီ install ကျွန်တော်သုံးနေတဲ့ဒီ WordPress version ပေါ်မှာဒီ plugin ကိုစမ်းမထားရသေးဘူးပေါ့နော်စမ်းမကြည့်ရသေးဘူးဆိုပြီးတော့ပြောတယ်နော်ဆိုလို့ရှိရင်စမ်းကိုဘာသာကိုပြန်ပြီးတော့စမ်းရမယ်သဘောရှိတယ်ဒါဒီ version အတွက်တကယ်လက်တော်လားမလက်တော်လားဆိုတာကိုမသိချဘူးပေါ့နော်သူတို့တွေမစမ်းကြည့်ထားရသေးဘူးဆိုတဲ့သဘောမျိုးဆိုပြီးတာ Heading level 3 link Akismet spam protection. နော်အဲ့ဒီလိုမျိုးကျွန်တော်တို့ဒါဟိုပါလေဒီ plugin တွေကိုကျွန်တော်တို့ဒီကအများကြီးပဲပေါ့နော်ကြည့်လို့ရ List တ with ယ် 2 items link activate Akismet spam protection. ဒီ spam protection ကကြတော့ကျွန်တော်တို့ဒီမှာထည့်ပြီးသားဖြစ်နေတဲ့အတွက်ကြောင့်မို့သူက activate ပဲလုပ်ခိုင်းတော့တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဟိုပါပေါ့နော် all in one SEO တွေကိုတစ်ချက်လောက်စမ်းကြည့်အောင်ခုန search bar ထဲပြန်သွားလို့ပေါ့နော် Search plugin edit as autocomplete main landmark. Search plugin A L L space I N space O N E space S E O. all in one SEO ဆိုတော့ကျွန်တော်ရိုက်ရတယ်ပေါ့နော် Heading level 3 link all in one SEO and dash best WordPress SEO plugin and dash easily improve SEO rankings and increase traffic. အဲ့တော့ဒီ all in one SEO ဆိုတဲ့ဒီနာမည်နဲ့ဟိုပါလေဒီ plugin တွေအများကြီးပဲကြာလာတယ်ပေါ့ Track နော် that SEO and dash best SEO post SEO link heading level all in one WP security and firewall link နော် heading အ level များကြီး 3. ပဲကြာလာတယ်အဲ့ဒီထဲမှာကျွန်တော်ထိတ်ဆုံးက Post SEO rank that SEO all in one SEO and dash best WordPress SEO plugin and dash easily improve SEO rankings and increase traffic link heading level 3. နော်ဒီ all in one SEO ဆိုတဲ့ထိတ်ဆုံးကဟာလေးကိုကျွန်တော် install လုပ်မယ် List with 2 items link install all in one SEO and dash best WordPress SEO plugin and dashဒါဒီ install ဆိုတဲ့ဟာလေးကိုကျွန်တော်နှိပ်လိုက်မယ်နော် installing all in one SEO and dash best WordPress SEO plugin and dash easily improve SEO rankings and increase traffic 4.1.7 dot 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 installing dot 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 please wait dot ဒါ internet ရှိမှပဲ install လုပ်လို့ရမယ်နော်ဒီ internet မရှိလို့ရှိရင်တော့ဒီ list တွေမှာသူကလာပြမှာမဟုတ်ဘူးနော် link traffic 4.1.7 dot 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 installation completed successfully dot all in one SEO and dash best WordPress SEO out of list heading level 3 link all in one SEO and dash best WordPress SEO plugin and dash easily list with 2 items link activate all in one SEO and dash best word ပြီးလို့ရှိရင်ကျွန်တော်ဘာလုပ်မလဲဆိုလို့ရှိရင်ဒီဟာကိုကျွန်တော်တို့ရဲ့ website မှာ run ဖို့အတွက်ပေါ့နော်ဒီ activate ဆိုတာလေးကိုနေရမယ်နော် activate လုပ်ရမယ် list with 2 items link activate all in one ဒါနောက်မှလုပ်လဲရတယ်เนาะဒါအခုဒီတိုင်းပဲထားလိုက်ပြီးတဲ့ခါကျတော့မှကျွန်တော် install plugin ဆိုတဲ့ဟိုဟာထဲကို list ထဲကိုသွားပြီးတဲ့ခါကျတော့နောက်မှလုပ်လို့ရတယ်အခုကတော့ဒီမှာအခုလို့ဆိုတဲ့ခါလေးလုပ်လိုက်မယ် activate လုပ်လိုက်မယ်เนาะ visited Plugin's living dignity for the blind dash WordPress main menu navigation landmark link အဲ့ဒါဆိုလို့ရှိရင်ကျွန်တော် install plugin ဟိုဟာထဲကို page ထဲကိုပြန်ရောက်သွားတယ်เนาะ main landmark clickable table with 5 rows and 4 columns row 1 clickable row 2 select the Kismet anti dash spam row 3 clickable select all in one SEO checkbox not checked เนาะall in one SEO ဆိုတဲ့ဒါ plugin လေးတစ်ခုကျွန်တော်တို့အောက်ထပ်ထပ်ရောက်လာတယ် Plugin column 2 all in one SEO link upgrade to pro bar link documentation bar link support bar link SEO settings bar link deactivate all in one SEO ဒါအခုက pro version မဟုတ်ဘူးเนาะသူ free ရတဲ့ version ပေါ့เนาะကျွန်တော်တို့ဒါဟို pro version ကိုကျွန်တော်တို့ upgrade လုပ်လို့ရမယ် 1 SEO link upgrade 2 pro out of link R link documentation out of link ပြီးရင် documentation ပေါ့เนาะ documentation ကတော့ဒီ SEO ကိုဘယ်လိုသုံးမလဲပေါ့เนาะ R link support out of link R link SEO settings out of link R link deactivate all in one SEO out of link space description column 3 SEO 4 WordPress dot အဲ့ကျွန်တော်တို့တွေဒါဘာတွေပို့ပြီးတော့ပို့ပါလာတယ်ပေါ့เนาะဘာတွေပို့ပြီးတော့ထိုးကြပို့ပါလာတယ်ဆိုတဲ့ဟာလေးတစ်ချက်လောက်ဟိုနည်းနည်းလေးလိုက်ကြည့်ကြည့်အောင် out of list sub menu link all in one SEO ကျွန်တော်တို့ဒီ dashboard menu မှာပေါ့เนาะကျွန်တော်တို့ all in one SEO ဆိုပြီးတော့ကျွန်တော်တို့ဒါ menu update တစ်ခုထပ်ပေါ်လာတယ်အဲ့ဒီထဲမှာ menu ခွဲလေးဆိုလို့ရှိရင်ဒီမှာ list with 13 items link dashboard dashboard ဆိုတာရှိတယ်သူ့မှာလည်းတည်တဲ့သူ့အတွက်ကိုတည်တဲ့ dashboard နောက်တစ်ခုထပ်ပြီးတော့ထပ်ထွက်လာတာပေါ့เนาะဒီဟာတွေကိုလို့ကကျွန်တော် documentation ဖတ်ကြည့်ပြီးတဲ့အခါကျလို့ရှိရင်ကိုယ့်ဘာသာကိုစသပ်ပြီးလုပ်ကြည့်လို့ရတယ် link general settings ပြီးလို့ရှိရင် general setting တို့ link search appearance เนาะ setting တွေဘာတွေကိုပြင်လို့ရတယ် link search appearance เนาะ search appearance တို့ link social networks social network link systems sign link assistant new bang assistant link redirects အဲ့ဒါတွေပို့လာမယ်ပေါ့နော်ပြီးတဲ့ခါကျတော့ကျွန်တော်တို့ဒီဟိုဟာတွေ post တွေနဲ့အပိုင်းပေါ့နော်ပြီးလို့ရှိရင်အဲ့ post တွေ edit လုပ်တဲ့အပိုင်းမှာလည်းပဲထပ်ပြီးတော့လုပ်လို့ရတဲ့ဒါ feature update တွေထပ်ပြီးတော့ထပ်ပေါ်လာလိမ့်မယ်နောက်တစ်ခုကကျတော့ဒါဟိုပါပေါ့နော် plugin ကိုကိုရှိမှာဟိုဟာ zip file ပေါ့နော် zip file ရှိရဆိုလို့ရှိရင်ကျွန်တော်တို့တွေဒါဟိုဟာ upload တင်ပြီးတဲ့ခါကျလို့ရှိရင်ဟွာလို့ရတယ်ပေါ့နော်ဒါဟို install လုပ်လို့ရတယ်အဲ့ဒီဟိုဘောနော် zip file
ကြတော့ဒီလိုမျိုးဟို online မှာဒီမျိုးတီးတဲ့ဟိုdown လို့ရတဲ့ပုံစံမျိုးကတော့သိမရှိဘူးအဓိကသူကဘာအတွက်ထားလဲဆိုလို့ရှိရင်ကိုယ့်ဘာသာကိုယ်ဒီplugin ရေးနိုင်တဲ့သူတွေကိုတော့ကိုယ့်ဘာသာကိုယ် plugin ရေးတဲ့သူတွေအတွက်ကိုထားတာဒါမှမဟုတ်လို့ရှိရင်လည်းရှိတယ်တချို့plugin တွေကိုကျွန်တော်တို့ plugin ကိုပြင်လို့ရတယ်ပေါ့နော်ကျွန်တော်တို့ဒီdashboard menu ထဲမှာလေ tools ရဲ့အောက်မှာကျွန်တော်တို့ဒါပေါ့နော်plugin file ကို edit လုပ်လို့ရတယ်အဲဒီ plugin file ကိုယ့်ဟာကိုယ်စိတ်ကြိုက် edit လုပ်ပြီးတဲ့အခါကျတော့မှကျွန်တော်တို့ဒါ set ပြန်ချုပ်ပြီးတဲ့အခါကျလို့ရှိရင် advanced ဖြစ်တဲ့ user တယောက်ကနေပြီးတော့သူ့ဘာသာသူအဲဒီ customize လုပ်ထားတဲ့ဟာလေးပေါ့နော်အဲဒီဟာလေးကိုကျွန်တော်တို့ဒီ set ပြန်ချုပ်ပြီးတော့မှဒီပြန်ပေးလာလို့ရှိရင်ပြန်တင်လို့ရတယ်ဥပမာဆိုတော့အခုဆိုလို့ရှိရင်ကျွန်တော်ကဒီ all in one SEO ကိုကျွန်တော် download ကနေပြီးတော့တခါတည်းတက်နော် online ကနေပြီးတခါတည်း download တက်ဆွဲပြီးတော့တခါတည်းထည့်လိုက်တယ်ထည့်လိုက်တဲ့အခါကျတော့ဒါကတော့ပေါ့နော်factory default အနေနဲ့ဖြစ်နေတယ်ပေါ့အဲဒီမှာကျွန်တော်ကဒီ SEO ကိုကျွန်တော်ကသုံးရင်းနဲ့ဒီ customize တွေအများကြီးလုပ်အောင်ပေါ့နော် setting တွေပိုင်းချိန်ပြီးလုပ်အောင်မယ်ပြီးတဲ့အခါကျတော့ရှိရင်ဒါတခြားတစ်ယောက်ကိုကျွန်တော် customize လုပ်ပြီးသားပေးလို့ရတယ်ဒါ zip file နဲ့ချုပ်ပြီးတော့ပေးလို့ရတယ်ပေါ့နော်အဲ့လိုမျိုးပေးချင်တယ်ဆိုလို့ရှိရင်ဒါဘယ်ထက်ကနေပြီးတော့သွားဆောင်လို့ရမလဲဆိုလို့ရှိရင်အခုကတော့ကျွန်တော်တို့ offline မှာသွားတာဖြစ်တဲ့အတွက်ကြောင့်မို့လို့เนาะဒါ offline မှာဆိုလို့ရှိရင်တော့ဒါပြန်ပြီးတော့ပြန်ကြည့်ရလွယ်တယ်အဲ့ဒါက C ကိုလန်ထဲမှာနော် Dialog, type the name C, select colon. Desktop list, WAMP local disk left parent, CW, items view list, WAMP 64. ကျွန်တော်တို့ရဲ့ဒါပေါ့နော်server ပေါ့ WAB64 ထဲက items view list, AW, www. items view list ထဲက WAMP living dignity 4th of 1 of 8. ကျွန်တော်တို့ရဲ့ website ပေါ့နော် living dignity items view list, ထဲကိုသွားမယ် WP dash content 2 of 21. WP.content ဆိုတဲ့ထဲမှာ items view list, themes 2 of 5, plugins 1 of 5. plugin ဆိုတာရှိတယ် items view list, Akismet not selected 1 of 4. နော်အဲဒီမှာ all dash 1 dash sale dash pack 2 of 4. all in one SEO pack ဆိုတဲ့ဟာလေးရှိတယ်ပေါ့နော်အဲ့ဒါလေးကိုကျွန်တော်ဇက်ချုပ်ပြီးတော့ပေးလိုက်ရမှာပေါ့နော်အဲ့ဆိုရင်ကို customize လုပ်ပြီးသားဟာရအောင်မယ်အဲ့ဒီခါကျတော့ရှင်သူကလည်းပဲအဲ့ဟိုဘက်မှာဒီ upload ဆိုတဲ့ဟာကိုနှိပ်ပြီးတဲ့အခါကျတော့ရှင်တင်လိုက်လို့ရှိရင်ကျွန်တော်တို့ဒါ customize လုပ်ပြီးသားကျွန်တော်တို့ဒါဟာကိုရပါမယ်ပေါ့နော်အဲ့ဒီနည်းနဲ့ကျွန်တော်သွားလို့ရတယ်ဆိုတော့အဲ့ဆိုကျွန်တော်ဇက်ချုပ်ကြည့်အောင်ပေါ့နော်ဇက်ကိုကျွန်တော်တို့က Akismet ကိုချုပ်မယ်နော်all in one SEO ကကျတော့သူက file size နည်းနည်းကြီးနေတော့တင်တဲ့အခါကျလို့ရှိရင်နည်းနည်းလေးပြဿနာရှိကြပါတော့အဲ့ဒါကြောင့်မလို့ကျွန်တော်တို့ဒီနော်ဒီ upload zip file လုပ်တဲ့ဒီနည်းလမ်းကတော့recommend မပေးဘူးပေါ့နော်ဒါသူ feature ပါတယ်ဆိုလို့ဒါကျွန်တော်တို့ကထည့်ပြောတာပေါ့နော်တကယ်ကောင်းတာကကျတော့ကျွန်တော်တို့ဒီပေါ့နော်ဒီ WordPress directory ပေါ့နော် internet ကနေပြီးတော့ install လုပ်တာကပိုကောင်းတယ်ဒီ zip file နဲ့ပို့တာပေါ့နော်ဒီတင်တာကကျတော့အရင်တော့ recommend မလုပ်ဘူးဒါသူ feature ပါလို့တော့ပြောပြတာပေါ့နော်ကျွန်တော်တို့အခုဒါ Akismet ကိုကျွန်တော်တို့ zip ချုပ်လိုက်မယ် all dash Akismet 1 of 4. Context menu. Open a new window. Add to git dash add to com. Play with com audio. Play with VLC. Scan with Microsoft format factories. Give access to submenu G. Restore previous versions V. Combine files in Acro. Include in library. Hit to start P. Add to archive archive name and browse profiles button alt plus archive format grouping. Raw radio button zip radio button check alt plus Z. ကျွန်တော် Z ကိုပြောင်းလိုက်တယ်ပေါ့နော် raw ဖြစ်နေလို့အဆင်မပြေဘူးအဲအကြောင်းမလို့ plugins window items view list akismet.zip 3 of 5. Akismet ဆိုတော့ကျွန်တော်တို့ဒါ zip file လေးရပြီပေါ့နော် Akismet ကကျွန်တော်တို့ရှိမှာ install လုပ်ပြီးသားရှိနေတယ်ပေါ့နော်အဲအကြောင်းမလို့ကျွန်တော်တို့ကဒါရှိပြီးသားဟာလေးကိုဖြစ်လိုက်မယ်မဖြစ်လို့လည်းရတော့ရတယ်ပေါ့နော်မဖြစ်လို့ရှိရင်တော့သူက install လုပ်တဲ့ပုံစံမဟုတ်ဘဲနဲ့ update လုပ်တဲ့ပုံစံဖြစ်သွားမှာပေါ့နော်အဲ့တော့ဖြစ်မယ်ဆိုလို့ရှိရင်တော့ဒီမှာကျွန်တော်တို့ delete ရှိတယ်ပေါ့နော် activate Akismet anti-spam link delete Akismet anti-spam link အဲ့တော့ကျွန်တော်တို့ကဖြစ်မယ်ဆိုလို့ရှိရင်deactivate မဖြစ်သေးလို့ရှိရင် deactivate အရင်လုပ်ထားရမယ်ပေါ့နော်အခုဒီကတော့ Akismet ကတော့ deactivate ဖြစ်ပြီးသားမို့လို့သူက delete ပေါ်တယ်ပေါ့နော်တကယ်လို့deactivate မဖြစ်သေးတဲ့ဆိုလို့ရှိရင် plugin တွေဆိုလို့ရှိရင်တော့ဒါမပေါ်ဘူး delete ပေါ်မှာမဟုတ်ဘူးပေါ့နော်အဲ့ဒီခါကျတော့ကျွန်တော်တို့က deactivate အရင်လုပ်ရမယ်ပေါ့နော်အခုဒီမှာကတော့ activate မလုပ်ရသေးတဲ့ဘူးเนาะ deactivate ဖြစ်နေတဲ့အတွက်ကြောင့်မလို့ကျွန်တော်တခါ delete ကိုနှိပ်လို့ရတယ် The page at http://living. Are you sure you want the OK button? OK ပေါ့နော် Deleting ... row 2 column 1 through 4 Akismet anti-spam was successfully deleted. နော် Akismet ကိုကျွန်တော်တို့ successfully delete ဖြစ်ပါပြီဒါလေးကိုကျွန်တော် refresh လုပ်ရမယ်နော် busy
Column 2 clickable. Select all in one SEO. Row 2 all in one SEO. Link upgrade. The pro bar link documentation bar. Select hello dolly row 3 hello dolly. အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒါဟိုပါကိုသွားမယ်ပေါ့နော် add new ကိုသွားမယ် Out of table main link skip out of list visited link plugins. List with 2 items visited link current link add new. D. Main landmark clickable add plugins heading level 1. နော် add plugin ဆိုတော့ကျွန်တော်တို့ heading ရဲ့ဘေးနားလေးမှာ Upload plugin button collapsed. upload plugin ဆိုတာရှိရနော်အဲ့ဒါလေးကိုနှိပ်မယ် E. Expanded. expand ဖြစ်သွားပြီပေါ့နော် But if you have a plugin in a .zip format, comma, you may install or update it by uploading it to your dot. Clickable plugin zip file. Grouping button browse dot dot dot. No file selected dot. ကျွန်တော် browse ကိုနှိပ်မယ် Button R. File upload dialog. Items view list. Name split button. W. WAMP 64 9 of 10. Items view list. ကျွန်တော်တို့ WAMP64 ထဲက Apps to alias 1 of 9. www www 9 of 9. Items view list. L selected. living dignity ခေါ်တာ State not living dignity fourth of 1 of 3. WP dash admin not selected 1 of 3. အဲ့ဒီမှာ Items view list. WP dash content 2 of 3. WP content ထဲ Items က view list. Plugins not selected 1 of 4. plugin Theme ထဲက plugins 1 of. Items view akismet.zip 2 of 2. နော် akismet.zip ပေါ့နော်ကျွန်တော် zip ထုတ်ထားတဲ့ဟာလေးအဲ့ဒါလေးကိုကျွန်တော်နှိပ်လိုက်မယ် Add plugins living dignity for out of grouping button install now. ပြီးရင်ကျွန်တော်တို့ဒီအောက်မှာ install now ဆိုတာပေါ်တယ်နော်အဲ့ဒါလေးနှိပ်မယ် N. Upload plugin living dignity for the blind m dash WordPress busy. Main menu navigation landmark link skip the toolbar. Main landmark installing plugin from uploaded file colon. Akismet.zip heading level 1. install လေးလုပ်တဲ့ဟာတစ်ချက်လောက်စောင့်မယ် Unpacking the package dot dot dot. unpack လုပ်နေတယ် Installing the plugin dot dot dot. installing ပေါ့နော် Plugin installed successfully dot. နော် install successfully ဖြစ်သွားပြီပေါ့နော် Link activate plugin visited link go to plugin installer. ဟိုအတိုင်းပဲကျွန်တော်တို့ activate လုပ်ချင်ရင်လုပ်လို့ရတယ်ပေါ့နော်ဒါကျွန်တော် activate ကတော့မလုပ်တော့ဘူးအဲ့ဒီမှာကျွန်တော်နည်းနည်းလေးပြဿနာရှိတာက file size ကြီးတဲ့ဟာဆိုလို့ရှိရင်နည်းနည်းလေးပြဿနာရှိနိုင်တယ်ပေါ့နော်ဒီ Akismet ကတော့ file size သေးတဲ့အတွက်ကြောင့်မလို့သူကအဲ့လိုတင်လို့ရပါတယ်အဲ့ဒီနည်းနဲ့လည်းပဲကျွန်တော်တို့ install လုပ်လို့ရတယ်ပေါ့နော်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဒါ plugin တွေ install လုပ်တဲ့သင်ခန်းစာကိုကျွန်တော်ဒီနောက်မှာခဏနားပါမယ်ကျေးဇူးတင်ပါတယ်